Ludaha, Payad King of Go Gue Buyan and Drap Panzinjin Kayara Pside. No, Go Gue Jiha, a cha yarine, Jimari at the Darima, a sa tolo, Mayabu Pide, Go Gue Jin Shimabe, Payad King, Gongji Minglaha, Jimari at the Darima, Kanzaya Nima Pide. No, Luturia Bure. ကျွန်တော်ခရိယံဖြစ်တာပဲဒါမဲ့ကျွန်တော်ရဲ့အသက်တာတွေမှာကောင်းကြီးမခံစားရဘူးအဲ့ဒီသူတွေကိုကျွန်မမေးခြင်းတယ်သင်ဘယ်လောက်ကိုးကွယ်တယ်လဲသင်ပြန်ပြောမယ်ဆရာမအကျွန်တော်ဖျားကြောင့်တက်တယ်ကျွန်တော်တရားဟောချက်တွေနားထောင်တယ်เนาะဒါမဲ့ညီကိုမမမတို့သင်ဖျားကြောင့်တက်တယ်သင်တရားဟောချက်တွေနားထောင်တာဟာဒီသင်ရဲ့ဘုံမကောင်းကြီးဖွင့်လို့စီတာမဟုတ်သေးဘူးဖြစ်တယ်သင်ဘုံမကောင်းကြီးဖွင့်
win video to get no pay out focus malo, Lulu Jim and focus lonely. And he got them water that breakthrough yazi, mama, hope you get it. But do they got to get breakthrough yazi? So, Piajango toy, a Piajama bowing, beetle, Piago chippy, Piago go great at a comma. A Piajama she and Luring are so way beetle, the long to water, the need to mute, Piago go great at a comma. Pia Yeshu will center beauty at a comma. And he come a breakthrough yala up today. Amen. And tomorrow, meeting it, they hardly create the opposite. I mean, then go away, boy, and draw a chain below Billy. The name are Lamine chain beta la, the Burma, some Lamine chain beta la, the Mamoye, the Lama, Naiwa chain beta la. They payard came Yamoutone, payard came bono near Billy, a chain quala on it, and ya. They at the Tamale Kanzaya, the Gangi, the Quala map city. And oh, Lu a churiga, any yago nam label. Ero, through cream tea yone, three at the dart hema, automatically gongji yola mesra, nigo monomaro, payad keha, and yer a nia ma she up today. Payad gain nia manage moro duabo yendra lo ade. Amen. Hobby, ero, tomorrow, all of you payad can go away puyandra, payad king a lo she, bigger conference malage ma piokere, payad keha, now when yena lagao, this sun in lagao. Go away, chingo can't hide the payapse day. Now, when you're not going to sunny lagong, go away, may do they go, ye jibo, ma shani, elujma, pigate bamale, piano biro, the repeat high. Oh, dear Yale, pian biro jama, and ing a piopiachine. Payad king with jamaruga, now when you net the sunny go away, ame, the payad king, chop yare, ye shukrit or chop yare, go away, jinny, bones and city. Oh, go away, a yadi. Payad king of this sun and go away, ame, sore a kama. Gone a chain pibbazi, sore a chain pibbazi. Go away, pull low the low. Tomorrow, Lucia ma pibbazi. Lu not quay ma be pibbazi. Tomorrow, go away, boy, and red low adde. Ero, tomorrow, Lucia ma go away, a yagaro, lurinale bar. Piazan toare kama, tomorrow, do the guachimon go away jarre. Payad king of tomorrow, nea be jarre. No, ero, Lucia ma go away chin di lebe. A ye ji, jama pigere, pamale piocere. Lure alum su webiro, go away jinga, no, tomorrow breakthrough the yala zire, no, Yoshipa mene a puerry lube, through to the gua national white, no, nine at the nine alone on the bureau, Pia shema mango, jwebiro, go quere, a kama piatking at the nine and go a jishu juala. And dabbe me, personal, go right, the ujin zi lebe, tomorrow paya the king go, go away boy and the load it. Go ye aima, go ye long and quaint hema, lure mene a can hema. Tomorrow do I a bit of payane a change buoyant, but lo at it. Pajamon lace or diagat them bago piata the lace so ye. Then the paya the king go go rang jue chere, payane a change you buoyant, go rang song pietre chare, sore yago, piata nijem chede. And yane the lodes raga, otumia lolo, nalai lodes re yave she did it. I bet then go rang ah, lumam ye. Neyama, go away, is rea, bago piata lizo. They rich him, chede. They paya the kingo, not go away, mesuri, some bichago piata, chede. And the mojmaru got the urile, payakine, a chain you week go away, jango, low some boy and the low a day, the jambo abe jene, go ye ema, go ye no, a canema, need time a piago go away, pulure. Hobby a column, you a chain, I suppose, so did it. Jamal piazza, luri, la lumia,
no? Aku cuma dia ni dia cuma rupiah cuma tuilu miao. Dalam ni apa cuma? Cuma belum ni aku kau naik melayu. Cuma ru ema tu urai ni cuma ru kau kau yang apa sih deh? Hamba ni life version kan? Ibu ru cuma ru adu tu kau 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 jahar ru si bar. Tapi melayu ni betul ni mami ya apa sih deh? Tapi macam ni lah. Ru cuma belum kau kau le sura ya ga tak biru ayeji. Ame ru tu urai cuma cuma ujian halai. Tengye, sampai cakup pobia ni lah, pade. Kalau cuma lu teure achen yure sura, nampi bahu piata le so. Cuma lu jeni cuan wenjengu piata lah, pade. Teng lu tengyau ne, tita achen yure sura kama. Teng pobi lo eri dune jeni naina, pade. Lu oji le ma, cuma lu private zagari piolo miaba. Allah, tita niama be, tita zagari so piolo yala, pade. No, lalu di lobe payahnya tu ha, tidak change ure ka, emat tidak change ure, emat tidak payahnya segala biore, eri ayadi bahu piata, ten payah kene lulus swane, ten segala biolo yare, payah kengo ten pelawri cete jau, payah kengo pelawri jinnya resure jau, ten payah kengo belum niene sure jau, lusi mat ten biol biolo mayare, ayare payah kengo ten biol biolo yare, eri aje, payah kengo ni biro le. Tengu, tu mian jalo mianre, tegebe lewat deh yari. Piyakin nan nere yari gule, misuku tita niama segabiolu yara. Cide, tajamu cuma rodi. Se ure lebe piyane change boyan dua, tegebe yiji dap cide. Ani bien, no cuma ro Yesu korang di lebe. Ure a change ure sure yago. Cuma ro mian tu yare. Yesu korang di lebe to ure Tua biru tanaman dah mah sudah tau ni, tu ure niapa mah cut tua biru sudah tau ni sura iya aku, a changing jenazah ni mah popiat hari. Di hari ha cuma ru naga ni lalu poye antara Yesus ka piata kerap cete, anu cuma ru no, kone signe iya, kone koye atta dale mah lo ade hari ha, tenta ure kogue le cima cete bola mah cete, cuma ru blue yungji dale solusi ye, personal. Go by a chima, payane go gwe jima, then aumyene so ye. Then ha, de gebe lu one go gwe de a chima lebe, then ye go gwe jima, aumyene lebe. Lu jori ga, personal payane go gwe jima, tata, mashibu so ye no. Jumaru, lu one go gwe de a kama le, throw a payaye nyemao dogu, nale naima ma hopu. Payad ke ye, nyemao do ye, Jimat eh lalu lalu cingu, tapi hoba mama, hobi punya deh. Jadi mau kau kau je ha, ni ya time ha, lalu sahnya me ayah punya deh. Baca macam apa dia ha, jangan macam apa ni ada deh. Baca lalu leh suruh kau kau je ha, macam apa foundation punya deh. Cuma ruye, aci gan lay pihatlo. Cuma ru buah opia panzen aje, yuaja lay pihatlo. Cuma ru buah ye, lama thawra kala time aw. Cuma ru lalu sahnya me ayah punya deh. Jadi macam apa dia aku nales je. Biro, nak dek kuah. Cuma ru kogue le akamale. Tapi awamnya ne kogue jen pipu yang dua luar. Tapi kue kogue jen ah, payah dek lekhan ne kogue jen pipu yang dua luar. Payah lekhan biro. Tapi payah ati mac pure kogue jen ha. Cuma ru atatama kaum jin mengalam nyazwaku yusang lara pade. Ero cuma ru ubama jenzare ma. Kogwe jing o mankan zwa piure atwa Paya ji zwa gongji bere dure shi e Ero eri te ma parama uzong tiyao karo Abraham Abraham ga paya ye shemao ma Kogwe jing yiku buzo re du pshete No tu ga A jing jing paya ye shemao ma Kogwe jing yiku buzo re Tu tuare niyarai ma Tu yaude miyo dai ma Kogwe jing yipling u tido boko pshete So along lebe ti me lu jima yungji e Oh, ini tu mata yang kena. Asyik luri ga, payau mago gue la rom mahu babu, go gue de. Umma no ini sulle payau go gue. Tapi me no ini, a change go gue de sulle a canggur canggari macam orang menyentuh ya upi de. No ini ga, no tembok bawah ni seni kama payau go gue de jiplin tiga sulle ya orang macam orang tuin niare. Tapi me era pidor de kama no ini ga jiplin no matiro bene ya betau de sulle canggur macam orang tuin niare. Hamba mubra. Ero no ini jiplin tiga me a change tiga de rom mahu babu. Tapi Abraham aro, a change ye pelan dia. Abraham cakap macam aro, dosa ni lah cik mesu. Tua yau le am new day mah, payah kengu ye pelan dia biro kau kue de, atta tashi esok macam aro dream ni aro. Aro dilu ha, pelau di kau kue de le soye. Tua atta dar he mah, payah kengat tau
ตาวกูตองพี่รอโกกวยบาลูกပြောတယ်ตาကိုပေးပြီးတော့โกกวยบาลูกပြောတယ်အခါမှာတော့မအာဗြဟံကသူ့ရဲ့ตาဣဇက်တိုးရဲတော့ตาအသက်ကြီးမရတဲ့ตาဒါပေမဲ့အဲ့ဒီตาဣဇက်ကိုရစ်ပူဇော်ပြီးတော့ဖျားသခင်ကိုโกกวยတယ်ဆိုရကြကျွန်တော်တို့မြင်ရတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုအာဗြဟံဟာโกกวยခြင်းမှာအလွန်စိတ်အားကြီးသောသူဖြစ်တယ်အာဗြဟံအဲ့လိုမျိုးဖျားသခင်တောင်းတဲ့ရစ်ကိုပေးပြီးတော
Then ha, not down a common, minion at a jumble, then down a coming a minion boo. To Abraham will pay acting a brain in pubi, Lumioji pissime, and he to apse, pay at the king, no jima, and more ego, pume, sure yago, brain in puke it up today. Badale, Abraham, the go wage at the da, she do jump today. Go away, Jen and Dadashi. Abraham Chalo de Lu, Jazarim Popiat Haba. Abraham Batolo, Nyatolo, Surata. Abraham at the Dama. Go away, Jen Jippelingo, Dede at the Jump City. Tieta is a go. Boozo boy and what Jippeling delighted a kama. Payard King, eh? A Jishu judging it. Payard in Kadi Page. Gongji Page. Hallelujah. Gongji Page young, honey. Ame? Ero Tieta Dama. พยาธิคินเนี่ยก้องจีไปจริงขันษาจริงเลยสุเยทูจาเรนมัยลักษณะเนี่ยอเปียงเลยดิเต็มบวชตะมาขันษาจริงเลยสุเยนี่พยาธิคินกูจมารุดิโกกวยปุยันตั่วโลอัดเดอาเมนไอ้เปอาบราฮัมเตยเอาไปไม่เข้าป่าวจันษาเรมาจมารุเนี่ยเลยโมเชโมเชดิพยาธิคินกูโกกวยเลยยะเลเซพยาธิเนี่ยหมอกเตมานีพี่รอพยาธิคินกูตูโกกวยจริงๆกูปูโซเรพยาธิเนี่ยหมอกเตมาตูนีปุยันตั่วตูอสารามะซาเบเนตูอสาตอกดิอะเยดิอาลงกูตูส่งพี่รอพยาธิเนี่ยหน่ารอกูตูชาปุยันส่งเ
Moshe di, payah kini ye, luri, itri la luri, payah aku jemar eh akama. Payah aku sumpai biro, itri la luri ga, Moshe tamu masuk tamu ni leh cing, Moshe tamu mas payah ni cing yun leh cing mah, tamu awma itri la luri ga nuaya ku lobi payah, eri nuaya ku kogu ni jar. Dia yang aku payah ni ni kama itri la luri ku sumpai doa melu, Moshe ku biore ka, Moshe di payah ye she mama win biro. Transformation lawan kita, cede. Apa yang lagi lu kere? Payah kengo. Eri lumiu lego payah kenga. Niji boga ni topeng pesen nama ayaga ni. Payah kenga di lumiu lego kanan di go kodwa boyan adua tu tangsunan kita, cede. Cima le piang le cede. Nigo maru maru dah lumiu tamu talong ketingin kanzaya lah, cede. Ame, ni ko mana mana rujuk worship di, pelak dah mana tergopal le, ni mau dorhega ni, alu alu cendih, cima le, amu le, cima le lumio jiko, keten naine cene tipsi lare, aku kalah malay, cima le, amu le, betul le piu naime le, lumio le betul le keten naime le, ni mau dorhema, alu alu tete dure. Kahve kaitan naik macam ni, ni mau torhe mana nedo dure, ni mau torhe mana payah kuku ni le dure, payah cina te jiko, puzore dure, sih ni aku we payah kacau labi, eri dure kamji be me, eri dure tau ne sugo, payah kenga pibe macam ni, ame, eri cuma abe jene, te ni mau tor mana neba, ni mau torhe mana payah kuku ba, payah ke tau ne jiko puzo ba, halaloh. Amin. Hei, biar cuma macam sahre malay. No tapi rom nyentuh ya re. Dahwei kah payah kengah pure. Lumi jine set in aku mjine lo pure halau. Dahwei kah balau le suro set in aku tua jine. Tu yang nanya ma. Balau dong mas setam yang ada le suri aku tu jitu de. Payah kengah tu kau mjikai na jauhin sibar. Pasang le sur. Dahwei ko ko ye setam in aku ma am kosi cumane. Payah kengah ubeh aku boyan terpih de. Payah kah dia sesen le sahre. Pior habi dah, dahwei ku melupu. Tapi dahwei ka, mana ye tuh samjung ku kaya biro tu lupa mil. Jangan hari mai time ye dahre, no. Mana ka tu tuh samne, kama tu ari tegu jasin doa. Tapi tu jila deka, payah kente yasin jen yau lare. Tuh ku, no tuh ye nainga ma, papi telai su kaya yoga beji yau la ker. Elo mio kaya yoga be yau lare akama. Dahwei ka balut telai solusi. Ayo na ye kau ne telai ne ku tua biro.
အဲ့ဒီကောင်းနေတလင်းထဲမှာရစ်ပူဇော်တယ်ဖရာသခင်ရှင်မောင်မှာသူရစ်ပူဇော်တဲ့အခါမှာအဲ့ဒီမွေးနဲ့သားတွေဟာကောင်းကင်ကိုတက်ပြီးတော့ဖရာသခင်ကအဲ့ဒီနိုင်ငံမှာကပ်ပေးကိုရက်တန့်စေတယ်လို့ကျမ်းစာထဲမှာဖော်ပြထားတာဖြစ်တယ်ညီကိုမောင်မတို့အဲ့တော့ဖရာရဲ့စီရင်ခြင်းကဘယ်အချိန်မှာရက်သွားတယ်လဲဒါပေမဲ့ကိုယ်ကိုယ်ချင်းရစ်ကိုပူဇော်တဲ့အခါမှာဖြစ်တယ် ဖရာသခင်သူကြိုက်တဲ့တော်ပြီးပူဇော်တာတော့မဟုတ်ဘူးဖရာသခင်ပြောတဲ့အတိုင်းတောင်းတဲ့အတိုင်းပဲဖရာကအာယောနာရဲ့ကောင်းတဲ့သလင်းမှာရစ်ပူဇော်ပါလို့သူ့ကို instruction ပေးတယ်အတိအကျလမ်းညွှန်တယ်ရစ်ပူဇော်ဖို့ရန်အတွက်တောင်းဆိုတယ်ဖရာတောင်းတဲ့ရစ်ကိုသူပေးတဲ့အခါမှာအဲ့ဒီနေရာမှာဖရာကစဉ်သက်ပြီးတော့ဖရာသခင်အချီးရှူကြွတယ်ဖရာရဲ့ဂရုဏာတော်ဟာအဲ့ဒီနေရာမှာနေရာယူလာတာဖြစ်တ
တွေကိုယူဆောင်လာပေးတာဖြစ်တယ်ကျွန်တော်တို့ခရစ်ယာန်တွေကိုစာရန်ကအမြဲတမ်းလေ့စားတယ်ကျွန်တော်တို့မှာရှိနေတဲ့အရာတွေကဘုရားသခင်အလုံးလုံးဖို့ရန်အတွက်မလုံလောက်ဘူးလို့အမြဲတမ်းကျွန်တော်တို့ကိုထင်စေတယ်ညီကောင်မတို့တကယ်တော့ကျွန်တော်တို့မှာရှိတဲ့ကိုးကွယ်ခြင်းလက်နက်ဟာအလုံးမင်းကြီးမားတဲ့လက်နက်ဖြစ်တယ်အဲ့ဒီအရာကဖျားတဲ့အလုံးလုံးဖို့ရန်အတွက်လုံလောက်တယ်ကျမတို့လူတိုင်းဟာကိုးကွယ်နိုင်တယ်ကျမတို့ရဲ့ကိုးကွယ်ခြင်းဟာအလွန်တကူပါတယ်ဖျားရဲ့လက်တော်ကိုလှုပ်ရှားစေတယ်ဖျားကနှလုံးသားတော်ကိုလှုပ်ရှားစေတယ်ဖျားကကယောကဘေးတွေကိုလည်းလွန်သွားစေနိုင်တယ်အဲ့တော့ကျမတို့ဒီအချိန်တွေထဲမှာကျမတို့ဒီအဲ့ဒီလက်နက်ဖြစ်တဲ့ဒီကိုးကွယ်ခြင်းလက်နက်ကိုကျမတို့အသုံးပြုဖို့ရန်အတွက်လိုအပ်တယ်အာမင်တဲ့မရှိရဲ့လက်နက်ဟာအလွန်တကူပါတယ်ဆိုတာကျမတို့အတူတကွာသိဖို့ရန်အတွက်လိုအပ်နေပြီဖြစ်တယ်။ Hallelujah. Amen. အဲ့တော့ worship bring transformation. မမေ့စေခြင်းမူကိုယ့်ကိုပြောပါ။ Worship bring transformation. Amen. ဖခင်ခင်ကိုကိုးကွယ်ဖို့လာတဲ့အခါမှာကိုးကွယ်ခြင်းရစ်တော်ယူဆောင်လာဖို့ရန်အတွက်လိုအပ်တယ်။ Amen. အဲ့ဒီရစ်ကလည်းဖခင်နှစ်သက်တဲ့ရစ်ဖြစ်ဖို့လိုတယ်။ဒီရဟာလူတွေတော်တော်များများမေ့နေတဲ့အရာဖြစ်တယ်။ခရိယန်ချို့တွေကဖယောင်းကိုးကွယ်လာအာကျွန်တော်ကိုးကွယ်တာပေါ့။ဒါပေမဲ့သူတို့ကိုးကွယ်တဲ့ရစ်တွေဖယောင်းလက်ခံလားလက်မခံလားတော့တခါမှသူတို့မစင်စားဘူးဖြစ်တယ်။ဒါကြောင့်မလို့သူတို့ကိုးကွယ်ပြီးတဲ့အခါမှာလည်းဘာမှအပြောင်းလဲမရှိရလဲမထူးဆန်းမှုဖြစ်တယ်။ညီကောင်မတို့ကျမတို့ကိုးကွယ်တဲ့အခါမှာဖယောင်းအလုံးလုံးတဲ့အရာကိုမြင်ကျင်နေဆိုရင်ဖယောင်းတောင်းတဲ့ရစ်ကိုတော့ပေးဖို့လိုအပ်တယ်။အာမင်။ဖျားတောင်းဆိုတဲ့ရစ်ကိုပေးဖို့လိုတယ်။ဥပမာတမဟောင်းခင်မှာဆိုရင်ဖျားခင်ကိုရစ်ပူဇော်ဖို့ရန်အတွက်လာတဲ့အခါမှာရစ်ကောင်ပါလာတယ်။သိုးဖြစ်ဖြစ်၊နွားဖြစ်ဖြစ်၊စိတ်ဖြစ်ဖြစ်၊ခိုးဖြစ်ဖြစ်ပါလာရတယ်။အဲ့ဒီသရိစံနေဒီလဲပဲအပြစ်အနာစာကင်းတဲ့သရိစံနေဖြစ်ဖို့လိုတယ်။အဲ့တနည်းအားဖြင့်ပြောရမယ်ဆိုရင်ဖျားစီကိုလာတဲ့အခါလက်ချီးမလာလာလို့မရဘူး။ဒါလိုပဲဖယားခင်စီကိုကျမတို့လာပြီးတော့ကိုးကွယ်တဲ့အခါမှာကျမတို့တချင်းလာဆိုတာပဲဖြစ်လို့မရဘာမှအနှစ်သာရမပါတဲ့ကိုးကွယ်ခြင်းဖြစ်နေရင်တော့ကျမတို့ဘာအဖြစ်မှကျမတို့မြင်ရမှာမဟုတ်ဘူးဖြစ်တယ်ကျမတို့ရဲ့ worship the transformation ဖြစ်တဲ့ worship ဖြစ်ဖို့ရန်အတွက်လိုအပ်တယ် hallelujah amen အဲ့တော့ကျမတို့ကိုးကွယ်ဖို့ရန်အတွက်ရစ်ကောင်ပါလာဖို့လိုတယ်ဥပမာကာယနာနဲ့အာဘီလာရဲ့အဖြစ်ပြမှာပဲကြည့်ပါအာဘီလာပူဇော်တဲ့ရစ်ကိုဖယားကလက်ခံတယ်။ကာအင်းနာပူဇော်တဲ့ရစ်ကိုဖယားကလက်ခံလားလက်မခံဘူးဖြစ်တယ်။အဲ့တော့ရစ်ပူဇော်တိုင်းဖယားလက်ခံတာမဟုတ်။ဖယားလက်ခံတဲ့ရစ်ကိုပူဇော်မှပဲတဲ့ကိုးကွယ်ခြင်းကိုဖယားကလက်ခံပြီးအဲ့ဒါနဲ့ဆိုင်နေကောင်းကြီးမင်္ဂလာပြန်လဲပြီးတော့ခံစားရမှာဖြစ်တယ်။အာမင်အဲ့တော့အချို့လူတွေကကိုးတော့ကိုးကွယ်နေရပဲဒါပေမဲ့သူတို့ပူဇော်တဲ့ရစ်ကိုဖယားကလက်ခံလားလက်မခံလားဆိုတော့မသိဘူးဖြစ်တယ်။ဒီနေ့မှပြန်လဲပြီးဆင်ခြင်စေခြင်းနဲ့ဒီအချက်ကိုသတိထားစေခြင်းလဲအဲ့တော့ကာအင်းနာပူဇော်တဲ့ရစ်ကိုဖခင်ကလက်မခံဘူးဘာကြောင့်မလို့လဲဆိုတော့သူ့ရဲ့ပူဇော်တဲ့အရာဒီဖခင်တောင်းဆိုတဲ့အရာမဟုတ်ဖခင်ကင်တောင်းဆိုတဲ့အရာဒီဘာလဲအသွေးပါမယ်သရိတ်ဆံရဲ့အသွေးပါရမယ်ဒါပေမဲ့ကာအင်းနာလာပြီးပူဇော်တဲ့အရာကညေအသီးအနှံပဲဖြစ်တယ်ညေအသီးအနှံပဲအဲအသွေးမပါတနည်းအားဖြင့်ပြောမယ်ဆိုအသက်မပါအဲ့တော့ဒီရစ်ကိုဖခင်ကလက်မခံဒီကျမပြောချင်တယ်အသက်မပါတဲ့ကိုယ်ကိုယ်ချင်းဖခင်ကလက်မခံမှုဖြစ်တယ်ဒီနေ့အချို့လူတွေကကိုယ့်ရဲ့ငွေကြေးနဲ့ပဲဖခင်ကိုပူဇော်တယ်အချို့လူတွေကကြတော့လေဒီနေ့ကိုယ့်ရဲ့
ချို့တော့ ခွန် အားတွေ ဖခင်ကို ပေးပြီးတော့ ပူဇော်တယ် ဒါပေမဲ့ ကျွန်မ ပြောပြချင်တယ် ဒီသင်ရဲ့ အသက်တာ ဖခင်ရှင် စိတ်ဝင်စားတယ် သင် ဖခင်နဲ့ တွားလာတဲ့ အသက်တာ ဖခင်ရှင် စိတ်ဝင်စားတယ် အဲ့ဒီ ယ ာရီက ဖခင်ကို သင် ကိုးကွယ်နေခြင်း ဖြစ်တယ် အဲ့ ဖခင် တောင်းဆိုတဲ့ ရစ်ကို ပေးမှပဲ သင် ကိုးကွယ်ခြင်းက အထမြောက်မှာ ဖြစ်တယ် Amen. အဲ့တော့ဖခင်တောင်းဆိုရင်ရစ်တည်းဘာတွေလဲကျမတို့စံစာထဲမှာကြည်ကြည်ရအောင်ဟာလေလုယာအဲ့တော့အဲ့ဒီမှာအာဗေလကရစ်ပူဇော်တဲ့အခါမှာဘာနဲ့ရစ်ပူဇော်တယ်လို့ပြောလဲကျမတို့ဟေဘဲအခန်းကြီး7တဲ့မှာကြည့်မယ်ဆိုရင်အာဗေလရဲ့ရစ်ကဘာလို့ဖခင်ကလက်ခံတယ်လဲဆိုရင်အာဗေလဒီယုံကြည်ခြင်းနဲ့ရစ်ပူဇော်ဤလို့စံစာထဲမှာဖော်ပြထားတယ်အဲ့တော့ဒီနေ့အပြင်ပြောရမယ်ဆိုရင် ဖျားခင်ကိုကိုးကွယ်တဲ့အခါမှာယစ်ပူဇော်တဲ့အခါမှာကျမတို့ရဲ့ယုံကြည်ခြင်းဒီတိတ်ကိုအရေးကြီးတာဖြစ်တယ်အဲ့တော့ကျမတို့ယုံကြည်ခြင်းမပါဘဲနဲ့ဖျားကိုကိုးကွယ်လို့မရဘူးယုံကြည်ခြင်းနဲ့ကြားနာခြင်းဖြစ်ဖြစ်ကြားနာခြင်းတွေလည်းဖျားခင်ကြီးစကားတော်အဖြစ်ဖြစ်ဖျားစကားကပါလေဖျားခင်ပြောတဲ့အရာကိုအာဗေလအတိတယ်ဖျားခင်ကအတွေးတွန်းရမယ်နော် သွေးပါရမယ်အသက်ပါရမယ်ဒီအရာကိုအာဗေလကသိတယ်အဲ့တော့အဲ့ဒီစကားကိုသူကနားထောင်ပြီးတော့ယုံကြည်ခြင်းဖြစ်ပြီးတော့အဲ့ဒီအရာနဲ့ဖခင်ကိုပူဇော်တယ်ဒီနေ့တဲ့အသက်တာမှာလေဖခင်ခင်ကြီးဘာပြောနေလဲဖခင်ပြောတဲ့နှုတ်ကပတ်တော်ဖခင်ပြောတဲ့စကားတော်အဲ့ဒီအရာကိုတင်းနေကျွန်မကြားပြီးဖခင်ခင်ကမှာကိုးကွယ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအချို့လူတွေကယုံကြည်ခြင်းမပါဘဲနဲ
jing at gave it tea out see chin is so yin. Then no go better, she boy and the loo at it. Then go away, Jim, a payatin ha, to give a synth a pido a low low mesure yagote, no go better gane, beat habo yander lure, and no go better toga pure guideline day, payatin go go away boy and do a loo at it. Hallelujah, amen. Ero abilaha, go away de kama. Young jijin. ပါတဲ့အတွက်ဖခင်လက်ခံတယ်ဒီတင်ကိုးွယ်တဲ့အခါမှာယုံကြည်ခြင်းနဲ့ဖခင်ကိုးွယ်ခြင်းကိုလက်ခံမှာဖြစ်တယ်ဥမာအာဗြဟံအာဗြဟံလေးဒီတိုင်းပဲအာဗြဟံဒီဖခင်ကိုးွယ်တဲ့အခါမှာယုံကြည်ခြင်းပါလေကိုးွယ်တယ်ဒီအကြောင်းကိုလေဒီဟေဘရဲခရစ်စတဲ့ထဲမှာပဲပြန်ရေးထားတယ်ဟေဘရဲစတဲ့အငယ်16မှာကျွန်မနဲ့တို့ဖတ်ကြည့်ရအောင်အာဗြဟံဒီစုံစမ်းတော်မူခြင်းကိုခံရတော့အာယုံကြည်
ne di ta go pyan lai pi lo le atat shin sin nai de phaya khin chit de so pi lo yong ji pi lo phaya go yong ji chin ne yip pu so de phaya go yong ji chin ne ko kwe de tin tin ye ko kwe chin ma yong ji chin pa da la phaya thakin go tin yesu khristo yin go tin yong ji chin pa da la tin ye ko kwe chin ma phaya thakin ga nga go lak khan ne khristo a thin khristo ye a te khan chin a thin nga go lak khan ne so de yong ji chin Padala, Crypto Arte, Naha, a pin against and all do pity. Payay and Yamout Dorhego, Winquia Dodu, Payan Yamout Dorema, Payadigan, Cayunaron, Payadne, Jesurogo, Kanzaya Dodu pity, sorry, Young Jijin, Padala. Dilomu, Young Jijin, Pamame, Payagan, Lacane, Yipsimate. A chuto duria, go the Goguinida, Payagan, it to near mind the town, the time I win it. ဘာလို့လဲဆိုတော့သူတို့ထဲမှာယုံကြည်ခြင်းမပါဘူးဖြစ်တယ်။အိုးငါဝင်လာရင်လည်းပဲတကယ်ပဲတော့တခိုးလိုပဲဝင်လာတယ်ဖခင်ကမျက်မှောက်တော်ထဲကိုမသိမသားနဲ့ဖခင်ငါ့ကိုလက်ခံမှာမဟုတ်ပါဘူးဖခင်ငါ့ကိုကြည်မှာမဟုတ်ပါဘူးဆိုရင်အတွေးခေါ်ရင်းနဲ့ဒါယုံကြည်ခြင်းမပါတဲ့ကိုယ်ကိုယ်ခြင်းဖြစ်တယ်။ဖခင်ကင်ကိုလည်းပဲယုံကြည်ခြင်းမရှိဘူးငါဆိုလိုက်တဲ့တဲ့ချင်းတွေကဖခ
ဖယားခင်အဲ့ဒီအရာကိုကောင်းခင်ကနေအာမင်ထူးမယ်ဖယားခင်ကအဲ့ဒီအတိုင်းမဲ့မြေကြီးပေါ်မှာအဲ့ဒီငါကိုးကွယ်လိုက်တဲ့တချင်းတိုင်းမဲ့မြေကြီးပေါ်မှာထင်ရှားစွာနဲ့အလုံးလုံးမဲ့ဆိုတာကိုသင်ယုံကြည်ဖို့လိုအပ်တယ်ဥပမာတင်ရတဲ့တချင်းကိုဆိုရယ် What a powerful name it is ဟောသင်ကဆိုရယ် What a powerful name ဘလောက်တော့မှတကိုးကြီးတဲ့နာမတော်လေမင်းစဒီတချင်းသင်ဆိုနေရင်နဲ့သင်ကယုံကြည်ခြင်းမပါဘူးဆိုရင်ဖျားခင်တကယ်ပဲတကိုးကြီးတယ်ဆိုတော့ယုံကြည်ခြင်းမပါဘူးဆိုရင်တဲ့ကိုးကွယ်ခြင်းအချင်းကြီးပဲဖြစ်တယ်။တချင်းဆိုခြင်းပဲ။တချင်းဆိုရင်ကိုးကွယ်တာမဟုတ်။
တမက်တင်ဆိုတဲ့အခါမှာတကယ်ပဲယုံကြည်ခြင်းပါတယ်ဖယားတခင်ဟာတကယ်တကူကြီးရယ်ငါဆိုတဲ့တချို့လည်းဖယားကကြားတယ်ကောင်းငင်ကနေ what a powerful name လို့ငါဆိုလိုက်တဲ့အခါဖယားတခင်ကနေမှန်တယ်ငါဟာတကူကြီးရဲ့နာမနဲ့ပြည့်စုံတဲ့ဖယားဖြစ်တယ်အာမင်ဖယားတခင်ထူပြီးတော့မြေကြီးပေါ်မှာဖယားတခင်ကတကူကြီးစွာနဲ့အုပ်ဆိုးနေတယ်လို့သင်မြင်နေဆိုရယ်သင်ယုံကြည်တယ်ဆိုရယ်ထဲကိုးကွယ်ခြင်းကဖယားကနှစ်သက်တဲ့ကိုးကွယ်ခြင်းဖြစ်လာလိမ့်မယ်အာမင်အားလုံးကိုကိုးကွယ်သူတွေဒီနေ့ယုံကြည်ခြင်းနဲ့ကိုးကွယ်ဖို့ရန်တော့လိုအပ်တယ်အာမင်အချို့တွေကကိုးကွယ်တယ်ဒါပေမဲ့ကိုးကွယ်တဲ့အခါမှာဖယားကငါငါတချင်းဆိုရင်ဘာပဲဖြစ်ဖြစ်ဖယားအလုံးလုံးမာမာပဲလို့ထင်နေသူရှိတယ်ဒီကိုမောင်ကတော့အလွဲမယူပါနဲ့အလွဲမယူပါနဲ့ဖယားသခင်ကသူနှစ်တဲ့ရစ်ကိုပူဇော်မှပဲလက်ခံတာဖြစ်တယ်သူ quality မီတယ် qualify ဖြစ်တယ်လို့မြင်မှပဲအဲ့ဒီရစ်ကအထမြောက်တာဖြစ်တယ်ကျန်းစာရေးမှာကျွန်တော်တို့အကြိမ်ကြိမ်မြင်ရတယ်ဥပမာအာယုံရဲ့သားနှစ်ယောက်ဖယားရစ်ပူဇော်တယ်ဒါပေမဲ့သူတို့ကပူဇော်တဲ့အခါဘယ်လိုပူဇော်လဲမာယွန်းနဲ့ထူးဆန်းတဲ့မီးနဲ့ဖယားကရစ်ပူဇော်တယ်တကယ်တော့ဖယားခင်ကမီးကိုကောင်းငင်ကနေသူဓာတ်ရိုက်ချပေးတာဒါပေမဲ့အဲ့ဒီမီးကိုဖယားချပေးတဲ့မီးကိုသူတို့ကမဆောင်မင်းနဲ့ကိုယ့်အကုံထွန်းတဲ့မီးနဲ့တွားပြီးတော့ဖယားကိုရစ်ပူဇော်လိုက်တဲ့အခါဘာဖြစ်သွားလဲအာယုံရဲ့သားနှစ်ယောက်တေသွားတယ်အဲ့ဒီနေရာမှာလဲပြီးတော့ဖယားခင်မနှစ်တဲ့ရစ်ကိုပူဇော်လို့ရလားမရဟုတ်တယ်နော်အဲ့ဒီလိုပဲဖယားရဲ့မျက်မှောက်တော်တွေလာတဲ့ခါမှာအော်အချို့လူတွေကငိုလိုက်လူးလှိမ့်လိုက်လုတ်ပါတယ်ဒါပေမဲ့ဖယားတခင်တောင်းဆိုတဲ့ရစ်မဟုတ်ရင်တော့မျက်မှောက်လူတွေကိုသင်တကယ်မရောက်သေးဘူးဖြစ်တယ်အဲ့တော့ကျမတို့နောက်ထပ်တစ်ခုဖယားတောင်းဆိုတဲ့ရစ်ကဘယ်လိုရစ်လဲကျမတို့အတူတူကကြည့်ကြည့်ရအောင်အဲ့တော့ကျမ်းစာထဲမှာဖယားတခင်ကနော်သူတောင်းဆိုတဲ့ရစ်ကိုပူဇော်ဖို့ရန်အတွက်ပူဇော်တဲ့ရစ်ကောင်ရဲ့အသက်တာဟာဘာဖြစ်ဖို့လိုလဲဆိုရင်စာလံအခန်းကြီး15မှာဒီလိုရေးထားတယ်ကျမနဲ့အတူဖတ်ကြည့်အောင်စာလံအခန်းကြီး15တဲ့နဲ့တော့အိုးသာရဖျားတဲတော်၌အဘေသူသည်တဲရပါမည်နီတန်ရှင်သောတောင်တော်ပေါ်မှာအဘေသူသည်နေရပါမည်နီဟုမူကသူတစ်ပါး၏အတရေကိုပြက်စီခြင်းဟာပြောဆိုခြင်းကိုနှစ်ဆက်ဆိုင်သောသူ၏အကျိုးကိုပြစ်မှားခြင်းကိုနှစ်ဆက်ဆိုင်သောသူကိုလေကဲ့ရဲ့ခြင်းကိုရှံထသောစိုးရိမ်သောသူကိုရုတ်ဟူ၍ထင်မှတ်လျက်သာရဖျားအားကြောက်ရွံ့သောသူကိုယိုသေးထသောကိုအကျိုးပြက်ရတော်လေကိုချိန်ဆိုသောသစ္စာဂရီကိုမဖြတ်ကိုငွေကိုချေး၍အတိုးမယူအပြစ်မရှိသောသူ၏တစ်ဖက်မှသဇိုးကိုမခံမင်းခြင်းသောသူသည်လှုပ်ရှားခြင်းနှင့်အစင်မပြတ်ကင်းလွတ်လိမ့်သည်ဖျက်မတော်အကျင့်တရားသောအမှုကိုပြုကျင့်၍တစ္ဆာစကားကိုစိတ်နှလုံးပါလျက်ပြောထတော်အဲ့တော့ဒီမှာဗာမြင်ရလေဆိုဖယားရဲ့တန်ရှင်သောတောင်ပေါ်မှာဘယ်သူတွေနေရမလဲဆိုရင်တနည်းအားဖြင့်ပြောမယ်ဆိုဖယားရဲ့မျက်မှောက်တော်မှာဘယ်သူတွေနေရမလဲဆိုရင်တန်ရှင်နဲ့အသက်တာရှိတဲ့သူတွေကပဲနေခွင့်ရမယ်ဖယားခင်ရဲ့ကိုးကွယ်တဲ့အခါမှာဘယ်သူတွေကပဲကိုးကွယ်ခြင်းရစ်ကိုပူဇော်နိုင်တယ်တန်ရှင်တဲ့သူတွေကပဲပူဇော်နိုင်မှာဖြစ်တယ်အဲ့တော့ဖဒါကြောင့်မလို့ဖယားကိုကိုးကွယ်တဲ့အခါမှာရစ်ကောင်လေးအရင်ခက်တော့ဖယားကတောင်းနေအဲ့ဒီရစ်ကောင်လေးကဘာဖြစ်ဖို့လိုလဲတန့်ရှင်းဖို့ရန်တော့လိုအပ်တယ်အာမင်အဲ့တော့နွားဖြစ်ဖြစ်သိုးဖြစ်ဖြစ်စိတ်ဖြစ်ဖြစ်အဲ့ဒီတရိတ်ဆန်တွေကတန့်ရှင်းရတယ်အပြစ်အနာအစာလုံးဝပါလို့မရဒီလိုပဲဖယားကင်ရှင်းမှမှာကျမတို့အခုယေရှုခရစ်တော်အားဖြင့်ကျမတို့ဟာတိုးဝင်လို့ရပြီဖြစ်တယ်ယေရှုခရစ်တော်ကားလိုက်မှာအသေးခံတဲ့အခါမှာဗိမာန်တော်မှာကာစီးထားတဲ့ကလကားကြီးကနှစ်ချမ်းကွေးသွားတယ်။တနည်းအားဖြင့်ပြောရမယ်ဆိုဖခင်ရဲ့မျက်မှောက်တော်တွေကိုလူတိုင်းလာလို့ရပြီ။ခရစ်တော်ဖခင်ရဲ့အသွေးတော်အဖြစ်တန့်ရှင်းစေခြင်းအဖြစ်လူတိုင်းမျက်မှောက်တော်တွေကိုလာလို့ရပြီ။အာမင်။လူတိုင်းတော့လာလို့ရတယ်။ဒါပေမဲ့အားလုံးကိုတတိပြန်ပေးခြင်းနဲ့ဖခင်ရဲ့ရှင်ကိုလာမယ်ဆိုရင်တော့ကိုယ့်ရဲ့အသက်တာကိုပြင်ဆင်ဖို့တော့လိုတယ်။ဒီတိုင်းတော့လာလို့မရ။ဘိမှန်တော်မှာရှိတဲ့ကလကာကနှစ်ချမ်းကွေးသွားတယ်ဆိုတာကလူတိုင်းလာဖို့အတွက်အခွင့်အရေးရှိပြီလို့ပြောလိုက်တာဖြစ်တယ်။ဒါပေမဲ့အဲ့ဒီကလကာနှစ်ချမ်းကွေးခြင်းကမတန့်ရှင်းမင်းနဲ့လာလို့ရပြီလို့ဘုရားရှင်ဆိုလိုတာမဟုတ်ဘူးဖြစ်တယ်။ဒီရာကိုပြန်လိုက်ပြီးတော့သတိပေးခြင်းနဲ့ညီကောင်မတော်တို့ဘုရားခင်ဟာတန့်ရှင်းသောဘုရားဖြစ်တယ်။မတန့်ရှင်းခြင်းကိုဘုရားခင်လက်မခံ။ဘယ်တော့မှလည်းလက်ခံမှာမဟုတ်။ဒါကြောင့်မလို့တန့်ရှင်းပေးတဲ့သူဟာ
Crystal Piapsid. Then at the Daha, Crystal yet Dwido absent, then Shim Beijing can be Laza, Dinipianly Sinjin Mulu at it. Then at the Dama, Yeshu Crystal yet Dwido, then Yongji do the Pilla, any Dwido with Yongji's absent, then at the Dan Shimila. Then Dama with the Hapian Labido, a pit take up Yan Labi Juno Nidala. Any did him at the Shinin is so yin. Any did it with Nangaya Bido, Payan can tell a quinachin with down Camboy and the low at it. They at the dog Tita paid Havo and the low at it. Payaya bono at what Titan then paid Hava. Dama made the Ham Nemo Dorego Larica, Payan at the song Belo Yama said. Padamujma di Yapuale Nigumon Maro, Jans Adima. Payaya. Nimaudoha, a lun tension in Nimaudo pit. Payard game Nimaudo go, soundy, gong in the money, she. But among the gong in the man, the mugar, Kerubain no core. Kerubain obey and much more nyalis or gouja, much more sam nyari. Kerubain nigger at the pin, doya lango, soundly as she yellow. No, Jamaru, gouja, pobby at hurry. At the window alone, palo soundly through. Arane Iwaga, a bit tail just into a pity a kama, it is we negane, mount of chinkayare, and it at the pain at the other, not a chin, sago machido, and it kama, kirubeniga, and it at the pain, sound it, gong it the money, pit. Three pian, yamado, sound it, gong it the money. Kabo no, jamaro, toyo jan yala role, mo she go, payaga, tero sao kaine a kama, attention zong tanaro, sore, payayam yamado, slint that day. To Tanaro Temale, bring it the dashi, and he bring it the die upon Male Kerubin the baga, oh mootar. And he Kerubin the bay is such a rema, Payaki, mercy seat, Sure, Kayuna, Pelin or Shibi, and in Yama Paya bone of a labido tinshare. And the Niam the Biomes with Kerubin the baga, Baloni Leso, Payam Yamagogo, some shall need a gong in the man, Napapsit. And the Kerubin up Bolumio, some shall dally, bow some shall dally. Payayan Yamau door hego. Then Shinjin Meshibene, Lure Willa Lumia on some shout up here. Any Kerubin the baga, I ain't two sunny ponder and she day, nor a Kerubiniga, nor two sunny ponder and she age, more out, yes, Gila, can you say, and his son in a salim and yard, Germane to passage in it, that two daughter in Matide, you came killing me, that's how much money to passage in it. Bain Legon and the God, Kerubin Levaro, the Jolla at Damasavi, the Gong Long Night. Nissin and Tijai, Tobeno was such a hood on Yipit the Modigo Najai, Kerubeno the Nyana Lego Zishiwe, but Mamiana the Kerubay Nyana, Dudiamiana the Lumiana, the Diamiana the Chinde Nyana, Zodamiana the Shwe Linda Nyana, P. A Kerubayne Pondranga Blule, Solosie, no Nyana Lekushi, no, Piro Droga, Jori Letti, a town in Shire, the Goloma Pashi, really, Nessi de Shire. Drum, yes, seen a deal, little watch a day. Your Nanagale, Le Cushi, Nessinum Ninja, and a Jonesy account of it. Dear, Bao Piani, listen, yes, he's a bali, Chishuni, that today. Bao Chishule, Lure at the Dago, through a sinly, that today. Hello, you go home, Mar Pian, your motor rail. Then go the Messipe when I come with the money at them, Simma, bitter. Pian, your motor rail, hold it, a seed arm machine, and a will allo yabby. A queen, ye should be it. Dave me elo piolo, this come a chalet banning, Matan Shimen and Willalo Yare Luro Matin line it. Any gong in the money, a totwabi, you look a come up young in Jazan, your house. Through a pair, Nemaudo, some shouted gong in the money, pit. Marie Paya the king, Nemaudoha, a lumin tan shinny. Hallelujah. Ero Tajamulo, any Nemaudo, Hego. Mati men, you lo be all. Lurie Mowin la boy and drug. The Kerubinia, some shall me upset. Ero Pia memorable when Larry come, then Shinjin go, pins and boy and what they be a yee. The Mahoma sweet, any attentions on Tanaria, bring in the dama, Pia bones in the red car, Yibro Hega, Matan Shimbene, a twins on kind of win lying, ain't ya been lay it up here. Pia de Yasi in Chechen Yala. Jesus Rojahu de Matemaro, Luria Lemadiba. Jesus Rokanzaya. Demetruha, I didn't name out the game Yahoo yet. Through the chin is ore, Naibam Yas of the chin's ore. Action not a beaver. Let the lame yap, chill out the lame yap, worry lame woman bought. Feeling a mumu never.
ဒါမျက်မှောက်တော်တွေတို့တွေကမရအောင်သူတို့ရဲ့ထဲမှာရှိနေတဲ့အပြစ်တွေဖော်ပြတောင်းပန်မှုမရှိရခါအပြစ်ကိုဆက်လက်ပြီးဆွဲလန်းတဲ့ခါဘုရားကိုကိုယ်ကိုယ်နဲ့တန်ရှင်းတဲ့တောင်းပေါ်မှာတန်ရှင်းခြင်းအတ္တတာနဲ့လာဖို့ရန်တို့လိုအပ်တယ်ဒါပေမဲ့အဲ့တန်ရှင်းတဲ့တတကိုယ်တိုင်ကြိုးစားမှုနဲ့ရတဲ့တန်ရှင်းခြင်းကိုဆိုလိုချင်တာမဟုတ်ကျမတို့ဘယ်တော့မှကိုယ်ပိုင်ကြိုးစားမှု
ဒါပေမဲ့ကိုယ့်ရဲ့တတ်တာမှာအဲ့ဒီခရစ်တော်ဖခင်ကိုနေရာပေးခြင်းမရှိအပြစ်ကိုဆက်လက်ပြီးတော့ကိုယ်တိုင်ဆွဲလန်းတယ်ကိုယ်တိုင်နေရာပေးတယ်ဆိုရင်တော့ကျမတို့ဟာအဲ့ဒီတန်ရှင်းခြင်းကိုတတ်တာထဲမှာနေရာမပေးနိုင်ဘူးဖြစ်တယ် consecrate လုပ်ဖို့လိုတယ်တတ်တာကိုတည်တံဖခင်ရဖေးထားဖို့လိုတယ်အဲ့ဒီပင်ဖခင်မျက်မှောက်တော်ထဲမှာခေရူဘိန်တွေရှိတယ်လို့နောက်ထပ်ကောင်းကင်တမန်တစ်မျိုးလည်းရှိရယ်ဒီရာကိုကျမတို့ဟေရှာအခန်းကြီး6မှာတွေ့မြင်ရတယ်ဟေရှာတွေ့ခဲ့တဲ့ကောင်းကင်တမန်တွေသူတို့ကြောင့်ကောင်းကင်တမန်တရက်လို့ခေါ်တယ်ကောင်းကင်တမန်တရက်တွေကဘာလို့လဲဆိုသူတို့ကနော်အတောင်6ခုရှိတယ်သူတို့ကဖခင်မျက်မှောက်တော်ထဲမှာနေတယ်ဟေရှာတွေ့ခဲ့တဲ့ပုံအရဆိုရင်သူတို့ဟာဖခင်ဖခင်သည်တန်ရှင်းတော်မူဤတန်ရှင်းတော်မူဤတန်ရှင်းတော်မူဤဆိုပြီးတော့သူတို့ကဖယားရှိမှမအော်နေတဲ့ကောင်းကင်တမန်တွေဖြစ်တယ်ဖယားကိုကိုးကွယ်နေ24နိုင်9ရက်ကိုးကွယ်နေတဲ့ကောင်းကင်တမန်တွေဖြစ်တယ်အဲ့တော့အဲ့ဒီကောင်းကင်တမန်တွေကလည်းဘာလို့ပေးသလဲသူတို့ဟာဖယားရဲ့တန့်ရှင်းခြင်းကိုမြင်ပြီးတော့ကိုးကွယ်တယ်လို့ဖယားရဲ့မျက်မှောက်တော်တွေကိုဝင်လာတဲ့ဟေရှာယကိုလည်းပဲတန့်ရှင်းလုပ်ပေးတယ်အဲ့ဒီနေရာမှာကောင်းကင်တမန်တရက်ကဘာလို့လဲမိခဲကိုယူပြီးတော့နှုတ်မတန့်ရှင်းတဲ့ဟေရှာယကိုနှုတ်ခမ်းကိုမိခဲနဲ့တို့ပြီးတော့တန့်ရှင်းပေးတယ်အတူနည်းပြောဆိုဒီကောင်းကင်တမန်နေသည်ဖခင်မျက်မှောက်တော်ထဲမှာမတန့်ရှင်းမဲနဲ့ဝင်လာတဲ့လူတွေကိုတန့်ရှင်းအရင်လုတ်ပြီးမှဖခင်ရဲ့အတန်တော်ကိုကြားစေတယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်အဲဟိုအရင်နဲ့နေတယ်ဖခင်မျက်မှောက်တော်တွေကိုကျမတို့လာတဲ့အခါမှာအဲ့ဒီနေရာမှာကောင်းကင်တမန်နေရှိရယ်ဆိုတဲ့အရာကိုအားလုံးကိုသတိရစေချင်တယ်ဒီနေ့မတန့်ရှင်းမဲနဲ့တင်လာတယ်ဆိုရယ်ဖခင်ကအရင်ဆုံးသူ့ရဲ့မျက်မှောက်တော်ထဲကိုအတွင်းဆုံးခန်းထဲကိုမဝင်ခဲ့အရင်ဆုံးကိုယ့်ကိုယ်ကိုတန်ရှင်းအရင်လုပ်ပေးမှဖြစ်တယ်အာမင်တင်ကိုတန်ရှင်းလုပ်ပေးမယ်တင်နှုတ်မတန်ရှင်းတာလားစိတ်မတန်ရှင်းတာလားအတွေးခေါ်တွေမတန်ရှင်းတာလားဆန္ဒတွေမတန်ရှင်းတာလားအသက်ရှင်နေထိုင်မှုပုံစံတွေလားကျွန်မမသိပါဘူးတယောက်နဲ့တယောက်တူမှာမဟုတ်ဘူးဒါပေမဲ့အဲ့ဒီမျက်မှောက်တော်ထဲမှာတင်အတွင်းဆုံးခန်းကိုမဝင်ခဲ့မှာကောင်းကင်တမန်ကတင်ကိုအရင်တန့်ရှင်းပေးမယ်။အဲ့ဒီတန့်ရှင်းခြင်းကိုဟေရှာယကခံပြီးတဲ့အခါမှာပဲဖခင်ရဲ့အတွင်းဆုံးမျက်မှောက်တော်ထဲကိုရောက်လာပြီးတော့ဖခင်နဲ့တွေ့။ဒီကမောင်ကအဲ့နေရာထိရောက်အောင်ကျွန်တော်တို့သွားဖို့လိုတယ်။အကျိုးသချင်းဆိုတာပဲဒီနေ့ဖခင်တခင်ဘလောက်ကိုးကွယ်ခဲ့လဲ။ဟာငါဒီနေ့၃နာရီတောင်ကိုးကွယ်တယ်။ဒါပေမဲ့ကျွန်မမေးချင်တယ်။တကယ်ကိုဖခင်နဲ့တွေ့လား။သင်ကိုးကွယ်ခြင်းကိုတကယ်အထမြောက်လား။ဖခင်လက်ခံနေရစ်ကိုဖြစ်လာ3နိုင်တချင်းဆိုတာလား3နိုင်ဖခင်ကိုကိုးကွယ်တာလားပြန်ပြီးကျွန်တော်တို့ကိုယ့်ကိုယ်ကိုစမ်းစစ်ဖို့လိုအပ်တယ်အာမင်ဖခင်ရဲ့မျက်မှောက်တော်ထဲဝင်လာတန်ရှင်းဖို့လိုတယ်ဒီရောက်ဒါဝိတ်လည်းသိတယ်အဲကျွန်တော်ဟိရှေဒါဝိတ်ကဆာလံ51ထဲမှာသူဘာတရှိပါနဲ့မှားယွင်းပြီးသွားတဲ့အခါမှာဖခင်ကဒီလိုဆုတောင်းတယ်ဆာလံ51အငယ်30အိုထာရဖခင်ကျွန်ုပ်အထင်း၌စင်ကြဲသောနှလုံးကိုဖန်ဆင်းတော်မူပါမြဲမြံတည်ကြည်သောသဘောအသစ်ကိုပြုပြင်တော်မူပါအကျွန်ုပ်ကိုအထံတော်တွေကနှင်ထုတ်တော်မူပါနှင့်တန်ရှင်သောဝိညာဉ်တော်ကိုရုပ်သိမ်းတော်မူပါနှင့်ဒါဝိတ်သိတယ်ဖခင်ရဲ့မျက်မှောက်တော်ထဲမှာမတန်ရှင်းမင်းနဲ့သူဆက်ပြီးနေလို့မရဘူးဆိုတာအကယ်လို့သူမတန့်ရှင်းတဲ့အတ္တတန်နဲ့ဆက်နေမယ်ဆိုရင်ဖယားကင်ကသူ့ရဲ့မျက်မှောက်တော်ကိုရုပ်သိမ်းသွားပိုင်ခွင့်ရှိတယ်ဆိုတာဒါဝိတ်ကောင်းကောင်းသိတယ်။မိတ်ဆွေတင်ပြောရင်ငါဖယားမျက်မှောက်တော်ထဲမှာနေရအပြစ်ဆက်လို့လဲကိုယ့်ကိုဆက်နေလို့ရတယ်လို့မထင်ပါနဲ့။မျက်မှောက်တော်ထဲမှာတန့်ရှင်းခြင်းကအရေးကြီးတယ်။အဲ့မဒါဝိတ်ကဘာလုပ်လဲ။ကျမတို့သင်ပေးနေတယ်။အပြစ်လို့မင်းနောင်တရပါဝင်ချတောင်းမှာအကြောင်းဖခင်ရှင်မမသူတောင်းမှန်လေကိုတို့ကျွန်ုပ်တို့မှာစင်ကြဲတဲ့နှလုံးသားကိုဖန်ဆင်းပေးပါကျွန်ုပ်ကိုတစ်ပြက်လည်းပြုပြင်ပေးပါမျက်မှောက်တော်ထဲမှာသင်ဆက်လက်ပြီးနေနိုင်ဖို့ရန်အတွက်တန်ရှင်းခြင်းနဲ့နှလုံးသားရှိဖို့လိုအပ်တယ်ဟာလေလုယာအာမင်ဒါကြောင့်မို့သူတောင်းမှန်လေဆုတောင်းတာဖြစ်တယ်ဒ
ဒါကြောင့်ကျမတို့ရဲ့အသက်တာထဲမှာနားလည်ဖို့လိုအပ်တယ်။ကိုးကွယ်ခြင်းဆိုတာကဖယားကိုပေးရတဲ့ရစ်ဖြစ်တယ်။ဘယ်လိုအောင်ပါလဲကိုးကွယ်ခြင်းဆိုတာဖယားကိုပေးရတဲ့ရစ်ဖြစ်တယ်။ကိုးကိုပေးရတဲ့ရစ်မဟုတ်။အကျုပ်ကိုကြိုက်တဲ့ပုံစံနဲ့ကိုယ့်ကိုလာမပေးပါနဲ့။ဖယားကိုပေးရတဲ့ရစ်ဖြစ်တဲ့အတွက်ဖယားကြိုက်တဲ့ရစ်ဖြစ်လားဆိုတဲ့အရာအရေးကြီးတယ်။ဖယားနဲ့သက်တဲ့ရစ်ဖြစ်ရလားဆိုတဲ့အရာဟေးကြီးဂျိုအားကိုကိုွယ်ချင်းမှာကို့ကြောင့်ပဲကိုစဉ်းစားတယ်ကိုကိုွယ်ချင်းမှာငါဘလို့ခံစားရတယ်မိတ်ဆွေသင်ခံစားရတာအရေးမကြီးဘူးဖခင်ဘလို့ခံစားရလဲဆိုတော့ပို့အရေးကြီးဟာဒီနေ့ကိုကိုွယ်ချင်းမှာငါတိတ်မခံစားရဘူးကွာမျက်ရည်လည်းတိတ်မကြောက်နော်ချက်သိမ်းနေလည်းမထောက်မင်းဆိုရင်တင်ဘလို့ခံစားရလဲအရေးမကြီးဘူးအရေးကြီးကဖယားတင်ဘလို့ခံစားရလဲတင်ဒီနေ့ကိုးကွယ်တဲ့အရာမှာမတန်ရှင်းခြင်းနဲ့ဖယားကိုကိုးကွယ်တော့ဖယားခင်ဟတ်မထီဘူးဖြစ်တယ်ယုံကြည်ခြင်းမပါဘဲနဲ့ကိုးကွယ်တော့ဖယားခင်ကိုဟတ်မထီဖယားနှလုံးသားမတို့ထီဘာမှဖယားခင်မခံစားကိုးကွယ်ခြင်းဆိုတင်အတွက်မဟုတ်ဖယားခင်အတွက်ဖြစ်တယ် only for godဒီလောကကြီးမှာဘယ်သူ့ကိုမှတင်ကိုးကွယ်လို့မရဘုရားတပါးတွေပဲကိုးကွယ်လို့ရတယ်ကိုးကွယ်တဲ့အခါမှာလည်းတခြင်းနဲ့ပဲကိုးကွယ်လို့မရဘူးနာဝိညာဉ်နဲ့ကိုးကွယ်ရမယ်သစ္စာနဲ့ကိုးကွယ်ရမယ်ဘုရားတောင်းတဲ့ရစ်ကိုပေးရမယ်အာမင်အဲ့တော့ကျွန်တော်တို့ခံစားရတဲ့တွားမှာမဟုတ်ဘဲနဲ့ဘုရားတောင်းတဲ့အရာကိုပေးအပ်ခြင်းနဲ့တွားရမယ်အဲ့တော့ဘုရားခင်ကတကယ်ပဲတဲ့ရစ်ကိုလက်ခံလားမလက်ခံဘူးလားဆိုတာဘလို့သိနိုင်မလဲသိဖို့ရန်တော့လိုအပ်တယ်ဖယားကသင်ရစ်ကိုလက်ခံရင်လက်ခံကြောင်းတက်တဲ့ထင်ရှားတာဖြစ်တယ်မိတ်ဆွေတော့သိချင်လားတော့မသိဘူးကျမကတော့အရင်မဲ့သိချင်ဖယားကကျမရစ်ပူဇော်ပြီးတော့အဲ့ဒီရစ်ကတကယ်ပဲဖယားလက်ခံတဲ့ရစ်ဖြစ်သလားဘလို့မျိုးပုံစံနဲ့ဖယားကပြန်လေပြီးတော့ကျမတို့ကိုသိစေမလဲနံပါတ်၁တင်ကိုဝယ်တဲ့ရစ်ဟာတကယ်ပဲဖခင်ရဲ့ရှေ့မောက်ကိုတကယ်ရောက်တယ်ဖခင်လက်ခံတဲ့ရစ်ဖြစ်တယ်ဆိုရင်အဲ့နေရာမှာဖခင်ရဲ့ဘုန်းတော်ဆင်းသက်မှာဖြစ်တယ်ကျမ်းစာထဲမှာမောရှေကိုဖခင်တဲတော်ဆောက်ခိုင်းတယ်တဲတော်ရဲ့အတွင်းဆုံးခန်းအသက်ရှင်ဆုံးဌာနတော်မှာဖခင်ကဗြဟ္မဉ္စတ္တာရှိရဲ့ရစ်ပရောဟိတ်ကတဲတော်ဝင်းကနေဝင်လာတယ်တဲတော်ရဲ့ပထမဦးဆုံးတန်ရှင်ရဌာနတော်ဝင်လာတယ်အဲ့ညမှာဘာမှမဖြစ်သေးဘူးဘာမှမထူခြားသေးဘူးဒါပေမဲ့အတွင်းဆုံးအခန်းထဲကို तू ဝင်တဲ့အခါမှာနတ်သားပေါင်းမိရှို့တယ်ဒီရပေါင်းပုံဆောင်လဲဆိုကိုးကွယ်ခြင်းကိုပုံဆောင်တယ်ဖခင် तू ကိုးကွယ်တဲ့အခါမှာဘာဖြစ်လဲဆိုရင်ဖခင်ကကောင်းငင်ကနေမိုးတိမ်ကအဲ့ညမှာဆင်းသက်ပြီးတော့ဖခင်ကလာပြီးတော့လူကိုအတွေ့ခံတယ်ဖခင်ကလူကိုလာပြီးစကားပြောတယ်အဲ့ဒီအခါမှာပဲယေဘုဟိတ်ဟာသူရဲ့ရစ်ပူဇော်ခြင်းဟာအထမြောက်တယ်လို့သိခွင့်ရတာဖြစ်တယ်။အဲ့ဒီမတိုင်ခင်တဲတော်ဝင်းထဲမှာသူအလုပ်လုပ်တယ်။တန်ရှင်းရဌာနထဲမှာသူအလုပ်လုပ်တယ်။ဒီအရာတွေကဖယားကလက်ခံနေဆိုရဲအတိမပြုခြင်းမဟုတ်ဘူး။ဒီကောင်မောင်တော့ကျမတို့ကိုးကွယ်တယ်၊ချင်းနေဆိုရဲကောင်းတယ်။ဒါပေမဲ့အဲ့ဒါလည်းမပြီးသွားသေးဘူး။ဖယားကဘုန်းတော်စဉ်သက်ခြင်းအဲ့ဒီနေရာမှာဖရာသခင်ရဲ့လာရောက်အလုလုခြင်းဟာဖရာသခင်ဒီရစ်ကိုဖရာခင်လက်ခံတဲ့ဖရာခင်နှစ်သက်တယ်ဆိုတဲ့အရာရဲ့တသက်ဖြစ်တယ်။ဒါကြောင့်မို့ကျမတို့ကကိုးကွယ်တဲ့အခါမှာဖရာရဲ့ဘုန်းတော်ကစဉ်သက်လာတယ်ဆိုတာကျမတို့သိနိုင်တာဖြစ်တယ်။အဲ့တော့ဖရာကအဲ့ဒီကိမာတော့ကဆိုရင်မိုးတိမ်တိုင်းအပြင်သူ့ရဲ့ဘုန်းတော်ပြတာတယ်။တခါတည်းမှာဖရာခင်ကသူရဲ့ဘုန်းတော်ကိုမီးအဖင်ပြတာတယ်ရစ်ပရောဟိတ်တွေရစ်ပူဇော်တဲ့အခါမှာကောင်းငင်ကနေမီးကြပြီးတော့အဲ့ဒီရစ်ကိုလောင်စေတယ်ဒီနေ့အပြည့်ပြောမယ်ဆိုရင်ကောင်းငင်ကနေမီးချပေးတယ်ဒါဟာဖခင်ရဲ့ဘုန်းတော်ဆင်းသက်ခြင်းဖြစ်တယ်ဖခင်ကအဲ့ဒီနေရာမှာအနာရောဂါငြိမ်းခြင်းတွေလုပ်ပေးတယ်အဲ့ဒီနေရာမှာ deliverance တွေဖြစ်တယ်ဒါဟာဘာတွေလဲဖခင်ရဲ့ဘုန်းတော်ဆင်းသက်ခြင်းရဲ့တသက်တည်ဖျားတကိုးတော်ကိုထင်ရှားစွာပြသခြင်းလေကိုးကွယ်တဲ့အရက်မှာဖျားသခင်ကအမြဲတမ်းထူးတဲ့ဖျားသခင်ဖြစ်တယ်သူလက်ခံကြောင်သူအသိမှတ်ပြုကြောင
Pia can be untrue. Hallelujah. Did it then? Personal. Piane go great at Chibali. Piane bone of them boma send them up. Said it. Ode. Piane bone on the cantalumia. Mote never cantalumia. Mira never cantalumia. And I yoga ninja never cantalumia. Tomorrow nominal and I moved it. Tame. They travel tender. Two jamu to cuckoo of chili. Jolurin yank the chinkans up, Tim Jimmy. A chodo de pay at the no jaya up, Tim Jimmy. Chodo de healing pitwa up, Tilime. Begin a conference ma, one conference ma. A mute media got payout, Jimmy de Ahoja, not on beer, to go away, they cup, here to an ayoga ninjin beer. A pallet, pay bono. To go away, ginger could pay a lek and it to pay bono, sent that chimchit. A pay out again bono ha. I am a jabian. Bones and muse on it. The goal of her temple must send the line up. Hallelujah. I mean, Cholu really pale pochilla, a piano petta pido po with double long lady. That pia bono ye, a little chinny. Dudia and inega raw. There the dama pale go query cap here, balloon your bums and it, then do let canja out tin shard, there is a three at the no up in tin shard. Pia the king la Jimmy at the dama swing, Jimmy go query a comma. A year long to bobby the pia at the no shillings on Jimmy jaya, go query chain. Jimmy did it, Eddie Chia, Payad can it, Jimmy, three day change it. Jimmy and Payout sang at a chain him, hold on. Jimmy and Payad can go away and bear a model. Payad can respond, Jimmy, help you and yell, love you, Pitt. Payad can look at it. Payad can eat a demon butchin it. Payad can a tweak engine. Ro, Abby Chin, go away, they come. Payad don't not, how ma. Go, you may say, I'm a bureau bunny. Amen. พยาธิตอนหน้าท่อมมาตะเตียนนี่เนี่ยจมบาเมียนตะเลซวยพยาธิคิงโกตินปูปิ๊ดตีลาเลยพยาธิคิงโกกวยลีลีพยาธิคิงโกตินบดุเลซวากูเมียนลีลีဖြစ်တယ်အရင်တော့ငါတင်ကအချားရရအာယုံဆိုင်ညီကြီးရအလုတ်ကိစ္စမိသားစုကိစ္စစသဖြင့်တမအာယုံဆိုင်ဆရာအညာရှိအဲ့မဲ့တင်ကိုကွယ်တဲ့အခါမှာမတူတော့ဦးကြီးကိုမောင်မားတို့ဖယားခင်မဲ့တင်အာယုံဆိုင်တာဖြစ်တယ် They are also a pity, Jamal. I don't say that I'm a hold on. Payout with the I don't say that. Do then go away, Lily. Jesus become bigger. God become bigger in your eyes. Then you see them up. Payout a bobby genia lady, Pilla. Everybody come up. Payout do laser than bobby to tea lally. Payout get the revelation beam. Payout get them on nalle see me. Payout get to a pitching with them of pop yally me. Any come at there, sap happy tea down in Maduro. Then go and pay out, do it up, said why. A tweet, Joan, I've been pay out, did up, said Lally. Uma Abraham. Pay out, tweeter, is a baby or puzzle like a comma. Pay out, do a papilla, down mama, dog or pins and beat it. Doesn't know Abraham, any am a pay out blue the mole. Yehovah, ye, top and jay, a shinlo. Abraham can be at the moment. Pajama Abraham the moment. Payamo to encounter up in Tilo. Payamo to decay to a kilo. Payamke hapadule suago payato punyala. Gee, do you go away, Jan? A tamyala, tamam yapula. Tayaute, payaga tugo, to bedules of punyare. A choluria, go go away, Jane Tauma. Abraham Lumumo, and a go go away, Jane Tauma. Go go. ကိုယ်ဂျင်းနဲ့တရိတ်ဆန်ကိုပေးပြီးတော့ပူဇော်ရင်တော့ဖယားကလာတွေ့ခံမှာမဟုတ်ဖယားရဲ့စကားလည်းရောက်လာမှာမဟုတ်ဖယားဘသူလဲယေဟောဝါယေရေဆိုတာလည်းတီးခွင့်ရမှာမဟုတ်ညီကောင်မမအေးပွားတွေမှာမနေပါနဲ့ဖယားဘသူလဲဆိုတာတင်ပို့ပြီးတော့တီးလာလိမ့်မယ်ဖယားကိုသင်စစ်မှန်ဆိုတာကိုယ်ကိုယ်လေးဆိုရင်စတော့တာအနေနဲ့တင်ဖယားကိုယ်ကိုယ်လေးလေးတင်းရဲ့အမြင်လေးပြောင်းလာလေးလေးဖြစ်တယ်ဖ
ตุ้ยกูจี้มาเว้ยอ่ะตุ้ยกูจี้ยินตุ้ยกูดูเลยสอมเนี่ยล่ะตุ้ยกูดูเลยสอติเนี่ยล่ะยုံน่ะไม่กะไปเนี่ยพะย่ะอะตึนบาลุไปมะเลยสวยตุ้ยเนี่ยดูเลยตึนหมินล่ะสิมาဖြစ်တယ်လူတယောက်နဲ့တင်ချင်ယူရဲခါအဲ့ဒီလူတင်မြင်နေဆိုရင်ကြာလာနဲ့အဲ့လူရဲ့အမြင်အတန်ပေါ်လွှမ်းမိုးလာဟုတ်လားမဟုတ်လားလူတယောက်နဲ့စကားကြကြပြောရင်သူ့အမြင်နဲ့အတန်ကူးဆက်လာတယ် ဒီလိုပဲဖျားတဲ့အတူနေခါဖျားကိုပဲတင်မြင်တာများဖျားရဲ့အမြင်တွေကတင့်ပေါ်ပြန်လေကူးဆက်တဲ့အထိဖြစ်လာလိမ့်မယ်
ဖယားခင်အမြင်တဲ့ပုံမှာကူဆက်လာတဲ့အခါမှာတင်အခြေအနေတွေကိုတင်မြင်တဲ့အတိုင်းပဲမမြင်တော့ပဲဖယားမြင်တဲ့အတိုင်းမြင်လာမယ်အားချမကိုးကွယ်တဲ့အခါမှာတင်ကိုးကွယ်ခြင်းကတကယ်ဖယားလက်ခံတဲ့ကိုးကွယ်ခြင်းဖြစ်လားမဖြစ်လားဆိုဖယားသခင်အမြင်နဲ့တဖြည်းဖြည်းနဲ့မြင်တတ်လာမယ်ပူပြီးတော့အခြေအနေတွေဥမာပြဿနာတွေအရင်တော့အရင်ကြီးမားတယ်အရင်ခက်ခဲပါတယ်လို့တင်တင်တဲ့ပြဿနာတွေကဖယားအမြင်နဲ့တမြင်လာတဲ့အခါမှာဘာမှမဟုတ်တော့ဖယားငယ်အစ်တပူပြီးကြီးမြတ်အကကယ်ရအောင်တဖရကပိုပြီးကြီးမြတ်နေဆိုတင်မြင်တွေ့လာလိမ့်မယ်ဒါပေမဲ့လူတွေနားမလည်နိုင်ဘူးတင်ဘာလို့ဘာကြောင့်မလို့ဒီလိုမြင်ရတာလဲကျွန်တော်ပြောမယ်မျက်မှောက်တော်တွေမနေတဲ့လူနဲ့မျက်မှောက်တော်တွေနေတဲ့လူကအမြင်အယမ်းกว่าတယ်ကျွန်တော်မျက်မှောက်တော်တွေမနေတဲ့လူတွေကနားမလည်နိုင်ဘူးအဲ့ဒီလူတွေယူနေတယ်လို့ပဲထင်တယ်အဲ့ဒီသူတွေအမြင်ကိုဘယ်တော့မှသူတို့မစားနိုင်ဘူးဒါပြပြချင်တယ်တင်ဖရရဲ့မျက်မှောက်တော်တွေမှာနေတာများလားဖျားမြင်တယ်လို့တမြင်တတ်လာလိမ့်မယ်။ hallelujah အာမင်။အဲ့တော့နော်ဖျားသခင်ကတင့်ကိုပြန်လဲပြီးတော့တုံ့ပြန်မယ်။ဖျားသခင်ရဲ့အတွေ့ခံခြင်းနဲ့ဖျားသခင်ဘုန်းတော်ဖျားသခင်တကိုးတော်လှုပ်ရှားခြင်းတွေဟာအဲ့ဒီကိုယ်ကိုယ်ချင်းထဲမှာရှိနေတာဖြစ်တယ်။အဲ့ဒီပြင်ဖျားသခင်အကြည့်ရှုကြွခြင်းနဲ့အပြောင်းလဲလုပ်ပေးခြင်းနဲ့အခြေအနေတွေကိုအပြောင်းလဲလုပ်ပေးခြင်းတွေဟာစစ်မှန်တဲ့ကိုးကွယ်တဲ့နေရာမှာရှိကိုရှိရဖြစ်တယ် National White နိုင်ငံတစ်ခုလုံးအတွက်အပြောင်းလဲတွေဘယ်နေရာမှာပဲရောက်လာမလဲစစ်မှန်စွာကိုးကွယ်တဲ့နေရာမှာရောက်လာမှာဖြစ်တယ်အဲ့ဒီချိန်ကအခုချိန်ပဲဖြစ်တယ်ညီကိုမောင်မတော်ကိုးကွယ်ရမယ့်အချိန်ရောက်ရရှိပြီဒီနေ့အချိန်ပဲဖြစ်တယ်ကျမတို့အတူတူကိုးကွယ်ရအောင်ကျမအားပေးခြင်းလေပို့ပြီးတော့ဒီနေ့ကစပြီးတော့ဖေကိုးကွယ်မဲ့အချိန်ပို့ပြီးတော့ပေးရအောင်ကိုးကွယ်တဲ့ခါမှလည်းကိုးကွယ်ခြင်းတလို့ပဲကိုးကွယ်တာမဟုတ်ဘဲနဲ့ဖေကတောင်းဆိုတဲ့အတိုင်းပေးဖို့ရန်အတွက်ဆုံးဖြတ်ချက်ချရအောင်ဒါမဲ့အပတ်ထဲမှာလည်းကျမရီချီမွန်ကိုးကွယ်ခြင်းနဲ့ပတ်သက်တဲ့နှုတ်ကပတ်တော်တွေတပိုင်းစီတင်သွားပေးမယ်ပို့ပြီးတော့မိတ်ဆွေလေ့လာနိုင်ဖို့ရန်အတွက်ဖေကိုးကွယ်တဲ့ခါဖေကတောင်းတဲ့အတိုင်းကိုးကွယ်ပါသင်ကိုယ်괴ချင်းရစ်ကိုဖခင်လက်ခံပြီးတော့အပြောင်းလဲလုပ်ပေးမှာဖြစ်တယ်။ဟာလေလုယာ။ကျမနဲ့အတူတူကခဏတော့ဖခင်ရဲ့မျက်မှောက်တော်ထဲမှာချိန်ယူရအောင်။မိတ်ဆွေသင်ကဖခင်မျက်မှောက်တော်ထဲမှာနေဖို့ဖခင်ဖန်ဆင်းခဲ့တာဖြစ်တယ်။အာရုံနဲ့အေဝါကိုဖခင်ဖန်ဆင်းခဲ့တယ်လို့ပဲ။သူတို့ကိုအေဒင်ဆိုတဲ့အရက်မှာဖခင်နေရာချပေးတယ်။အေဒင်ရဲ့အပြင်မှာနေဖို့အတွက်ဖခင်အလိုမရှိခဲ့။လူသားကအမြဲတမ်းဖခင်မျက်မှောက်ထဲမှာနေရမှာဖြစ်တယ်။မျက်မှောက်ထဲမှာနေမပဲထူးခြားမှာဖြစ်တယ်မျက်မှောက်ထဲမှာနေမပဲသူဟာတကူနဲ့ပြည့်စုံတယ်မျက်မှောက်ထဲမှာနေမပဲသူ့ရဲ့ဖန်ဆင်းခြင်းအကြောင်းရင်းကပြည့်စုံတာဖြစ်တယ်အဲ့မျက်မှောက်ထဲမှာမနေဘဲနဲ့အပြင်မှာနေရင်တော့ငါးတကောင်ကရေမှာမနေဘဲနဲ့ကုန်းမှာနေအဆင်မပြေသလိုပဲလူတယောက်ကဖခင်မျက်မှောက်ထဲမှာမနေဘဲနဲ့အခြားနေရာမှာနေရင်တော့သင်ဘတော်မှာအဆင်ပြေမှာမဟုတ်ဒီနေ့မျက်မှောက်ထဲကိုပြန်လာပါဒါမဲ့ဒီတိုင်းလာခြင်းတို့တော့လာလို့မရ။ယေရှုခရစ်တော်အမိပြုတ်ပြီးတော့လာပါ။နောင်တနဲ့အပြစ်ကိုယွံရှာခြင်းနဲ့ပြန်လာပါ။အားလုံးကိုဖခင်ကဖိတ်ခေါ်နေတာဖြစ်တယ်။ကျွန်တော်တို့အတူတူကဖခင်ရှိမှောက်တိုးဝင်ရ။ hallelujah ခိုရာမရှိရရာပါစေခိ။ခိရရာပါရှိရရာပါခိရပါစေခိတာပါ။ Oh holy Lord we worship you holy Lord ။ကိုရတန်ရှင်တော်ဖခင်။ကိုရကြီးမြတ်တော်ဖခင်။ကိုယ်တော်လှပတော်ဖခင်ကိုတော်ကိုကျွန်ုပ်တို့ကိုးကွယ်ချပါ၏ကိုးကွယ်ခြင်းရှိတဲ့အရက်မှာကိုတော်ဟာစင်းကြွလာပြီးတော့လူတွေကိုတို့ထိတဲ့ဖခင်လူတွေကိုပြောင်းလဲပေးတဲ့ဖခင်ဖြစ်ပါတယ်ကိုတော်ရဲ့ကြီးမြတ်ခြင်းကိုသမီးတို့ဒီအလယ်မှာချီးမြှောက်ကြပါတယ်အိုးကဘာအဆက်ဆက်ကိုတော်တပါးဒီသာလေးကြီးမြတ်တော်သူကိုတော်တပါးဒီသာလေးဘုံကြီးတော်ဖခင်ဖြစ်ပါတယ်ကိုယ်တော်ရှေ့မှောက်မှာကောင်းကင်တမန်များစွာအသင်ချေကောင်းကင်တမန်တွေဟာရက်လျက်ကိုတော်ကိုအော်ဟစ်ကြပါတယ်ကိုတော်ဟာတန်ရှင်းတော်မူတယ်ကိုတော်ဟာတန်ရှင်းတော်မူတယ်ကိုတော်ကျွန်တော်လည်းဝန်ခံပါတယ်ကိုတော်ဟာတန်ရှင်းတော်မူတယ်ကိုတော်အကြာခြင်းဆုံးဟာကျွန်တော်ရဲ့ကိုယ်ခွေတမန်ကိုတော်ကိုကျွန်တော်ကိုယ်ခွေချပါတယ်ဖြစ်ပြနေတဲ့ခြေနေတွေကိုကျွန်တော်နှုတ်ကနေမပြောပါဘူးကိုတော်ကိုတော်ရဲ့ဖြစ်ချင်းကိုသာတမန်တို့ပြောပါတယ်ကိုတော်တန်ရှင်းမူတယ်ကိုတော်ဖြောင့်မတ်ကိုယ်တော်လှပမူတယ်။အိုးကိုရောရဲ့ဘုံကြီးခြင်းဟာအလွန်မြင့်ကြီးမားလှပါတယ်။အိုးကိုရောကိုကျွန်တော်တို့ကိုးကွယ်ပါတယ်။
ကိုကိုွေနေတဲ့ရက်ခသိန်းမှာဘုရားခင်ဆင်းကြွားလာတယ်လို့ကိုတို့ပြောတဲ့အတိုင်းပဲဒီနေ့မှာကိုကိုွေတဲ့သူအတီးတီးအတ္တတဲမှာဘုရားရဲ့ဆင်းသက်ကြွခြင်းနဲ့အပြေပေးခြင်းနဲ့ဘုရားရဲ့အသံတော်ဖျားရဲ့တို့ထီချင်းဖျားသခင်ကိုပုံမနားလေလာခြင်းဖျားသခင်ကိုပုံမမြင်တွေ့တက်လာခြင်းတွေသူတို့ရဲ့အသက်တာထဲမှာဖြစ်လာစီပါပါသမီးယုံကြည်ပါလေဒီနေ့ကြားရတဲ့နှုတ်ကပတ်တော်ဟာ prophetic message ဖြစ်ပါတယ်ဒီနေ့ဖျားရဲ့မျက်မှောက်တော်တွေကိုဝင်လာပြီးတော့အိုးဖျားသခင် no time မုန်းနဲ့အပြောင်းလဲတွေကိုရယူနိုင်တဲ့မျိုးဆက်တွေဖြစ်စီပါAbraham လိုပဲ Moshe လိုပဲ David လိုပဲမျက်မှောက်တော်တွေမှာနေတက်ခြင်းအပြင်မျက်မှောက်တော်တွေကလည်းအလုံးလုံးတက်တဲ့မျိုးဆက်တွေဖြစ်လာစေပါသူတို့ကိုဘိတ်သိပ်ပေးပါတယ်အိုးခါရမရှာခါရပါစိတ်ထိကြာရတဲ့နှုတ်ကပတ်တော်အပြင်သူတို့အမြင်တွေဖွင့်ပေးပါနားလေစီတော်မူပါဖာရှီခါရပါစိတ်ခေရေတဲ့ကျမဘုရားသခင်ပြောတယ်သင်ကိုးကွယ်ခြင်းအပြင်သင်ရဲ့တက်တာတွေမှာကျမ်းမာခြင်းတွေရောက်လာလိမ့်မယ်သင်ကိုယ်ကိုယ်ချင်းအပြင်သင်ရဲ့တတသင်ပတ်ဝန်းကျင်မှာရှိလူတွေကျမ်းမာလာကြလိမ့်မယ်။သင်ကိုယ်ကိုယ်ချင်းအပြင်သင်မိသားစုကောင်းချီးခံစားရလိမ့်မယ်။သင်ကိုယ်ကိုယ်ချင်းသင်ရဲ့နိုင်ငံဟာအပြောင်းလဲဖြစ်လာလိမ့်မယ်။ဟောရာမရှာခလာဘရေထာလာမဆိုခုရမို့။ယမ်ပါရမ်ပါစေခေရာပါစေခေ။ကိုရောသမီးစုတို့ဟောတောင်းပါလေကို။မျက်မှောက်တော်ကိုပေးပါကို။မလေးရှားမှာရှိတဲ့မြန်မာလူမျိုးတွေပေါ်မှာကိုရောရဲ့မျက်မှောက်တော်နဲ့လွှမ်းခြုံကိုယ်တော်မျက်မှောက်တော်မရှိတဲ့နေရာမှာသမီးတို့မနေချင်ပါဘူး။မျက်မှောက်တော်ကိုစံငတဲ့နှလုံးသားကိုပေးပါ။မျက်မှောက်တော်တံပိုးထားတဲ့နှလုံးသားကိုပေးပါ။မျက်မှောက်တော်လေးကိုဘလို့လာရမလဲဆိုတာနားလေတဲ့အသက်တာကိုပြင်ဆင်ပေးပါဖ။ဂျေဇုပြုတော်မူပါ။ရာမရှာခလာဘရေဒီဒီဘိတ်သိပ်ပါသူတို့ကို။ကောင်းချီးပေးပါ။ယေရှုဖျားနာမ၌သမီးကောင်းချီးပေးလေ။ဆုတောင်းပါရဲ့ဖ။အာမင်အာမင်ဒီကမှန်မှာတော့ကျမယုံကြည်ရင်းနေရစပြီးတဲ့ကိုကိုွေချင်မမတူတော့ပဲနဲ့ထူကြလာလိမ့်မယ်လို့ကျမယုံကြည်ရယ်။ဘုရားတောင်းတဲ့ရစ်ကိုပေးပါ။ဒါနဲ့သူဘုရားအလုံးလုံးပါဖြစ်တယ်။ဘုရားရဲ့ကောင်းခြင်းမင်းနာရယ်မိဆွေနဲ့မိဆွေရဲ့ပတ်ဝန်းကျင်ကိုတက်ရောက်လာတယ်လို့ကျမယုံကြည်။အရောက်ချင်းဆိုင်ကိုဘုရားသခင်ကောင်းချီးပေးပါစေ။အထူးတကားဆုတောင်းခြင်းအချိန်ကြီးမှာလေးပါဝင်ရအောင်။